ချက်စီကိုအပိတ်နေကြတဲ့ချက်စီချင်းညီကိုရေချက်စီချင်းပြည်သက်တွေအားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေလို့ဥစွာပထမနှုတ်ဆက်တာလိုပါတယ်ချက်စီသတင်းတွေချက်စီအကြောင်းအရာတွေကိုပဲတည်တံပုံမှန်တင်ဆက်ပေးနေတဲ့ကျွန်တော်ရဲ့ CCTV YouTube Channel နဲ့ Facebook Page တွေကနေလည်းညီကိုရေအားလုံးကိုပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ဆိုတော့ကျွန်တော်အနေနဲ့ဒီကနေ့ video လေးတဲ့မှာကတော့လေအဓိကပြည်သက်တွေနဲ့ကျွန်တော်အနေနဲ့ဒါကျွန်တော်ရဲ့အမြင်လေးတွေကိုသုံးသပ်ပြီးတော့ဆွေးနွေးတင်ပြချင်တာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့တွေဟိုးရာသီအစာကလေးကပေါ့နော်ကျွန်တော်ချက်စီသတင်းရဲ့ကွင်းလယ်ဟာပြင်ဆင်ရမယ့်အပိုင်းတွေအများကြီးရှိတယ်ဆိုပြီးတော့ပြောခဲ့တဲ့ဗီဒီယိုတွေလည်းအများကြီးပေါ့နော်ဒါပေမဲ့လည်းကျွန်တော်အန်ဂိုလိုကန်တီမက်ထရိုကိုဗာချစ်ဂျော်ဂျီညိုတို့ဒါအမာဂန်ရှိနေတဲ့အတွက်ကျွန်တော်တို့ဟာအတိုင်းအတာတစ်ခုထိတောင်တင်းနဲ့ကိုယ့်အလယ်မျိုးကိုပိုင်ဆိုင်ခဲ့တယ်ဆိုပေမဲ့ပြီးခဲ့တဲ့ကျွန်တော်တို့တရားဒီကိုပြန်ကြည့်လိုက်တဲ့အခါမှာအထူးကဒုက္ခပေးသွားတဲ့အပိုင်းတွေနေမှာဆိုလို့ရှိရင်ကိုယ့်အလယ်အပိုင်းတွေလည်းပါတယ်ညီကိုတို့အားလုံးလည်းမှတ်မိမယ်ထင်ပါတယ်ဒါမက်ထရိုကိုဗာချစ်တန်ရာရသွားတဲ့အချိန်မှာကိုယ့်အလယ်ရဲ့ပါဝါကျသွားတာတွေအန်ဂိုလိုကန်တီကလည်းတပွဲပြန်လာလိုက်ပြန်နှစ်ပွဲသုံးပွဲလောက်ပြန်ပြောက်သွားလိုက်နေတာဂျော်ဂျီညိုတယောက်တည်းတိုင်ပတ်ခဲ့တဲ့အနေအထားမျိုးတွေပေါ့လေဒါကြောင့်ဒါလော့တက်ချီတို့ဘာတို့ကလည်းတကယ်တကယ်မှာကျွန်တော်သုံးဖို့အတွက်အရင်ကြီးအဆင်မပြေဘူးဆိုတာတွေကိုလည်းကျွန်တော်အနေနဲ့တွေးခဲ့ရတာပေါ့လေဆိုတော့ပြောချင်တာကတော့ဆာယွက်ပေါ်မှာတော့ချက်စီသင်းရဲ့လူချင်းကွင်းလယ်ကပေါ့နော်အထူးသဖြင့်ကွင်းလယ်ကိုပဲ target ထားပြီးကျွန်တော်ပြောမှာဖြစ်တဲ့အတွက်ကွင်းလယ်ကိုကြည့်မယ်ဆိုလို့ရှိရင်တော်တော်လေးတောင့်တင်းတဲ့အနေအထားပေါ့နော်အဲတကယ်ကိုဘယ်လိုပြောမလဲကမ္ဘာအကောင်ဆုံးကွင်းလယ်တွေကတခုလို့သတ်မှတ်လို့ရပြီမဲ့ reality ကြကြကျွန်တော်တို့အပြင်ကိုကြည့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ကစားသမားတွေဟာဂျော်ဂျီညိုနဲ့အန်ဂိုလိုကန်တီတို့ကဟိုခြုံရင်းလာတဲ့အပိုင်းလေးတွေကိုကျွန်တော်တို့နေတွေ့ရတယ်ခြုံရင်းလာတယ်ဆိုတာကကျွန်တော်ဒီသူတို့ရဲ့ခြေစွမ်းပိုင်းကိုပြောချင်တာမဟုတ်ဘူးเนาะသူတို့ရဲ့အဓိက power တွေကျလာတယ်အဓိကဒါကျွန်တော်တို့ဂျော်ဂျီညိုဆိုလို့ရှိရင်ငကိုတွေကလည်းသူကအငြိမ်ကစားတယ်အခုအသက်ကြီးလာတော့လေမိနစ်80လောက်ဆိုရင်ဒါညီကိုတို့အားလုံးသိတဲ့အတိုင်းပဲတဖြည်းဖြည်းနဲ့သူ့ရဲ့ rating ကကျလာတယ်ပေါ့เนาะအဲ့လိုအပိုင်းတွေရှိတယ်ပြီးတော့ပွဲဆက်လာလို့ရှိရင်သူလည်းပွဲပန်းနေပေါ့เนาะအဲ့ဒီအနေထားမှာနောက်ထပ်တယောက်ဖြစ်တဲ့ကျွန်တော်အန်ဂိုလိုကန်နေကကျွန်တော်မနေ့ကပဲတင်တက်လာခဲ့တယ်ပေါ့နော်သူ့ရဲ့ပြင်သစ်လက်ရွေးစင်အသင်းကနေပြီးတော့သူနှုတ်ထွက်တယ်ဟိုသူဒီဆက်ပြီးတော့ပါဝင်နိုင်တော့မှာမဟုတ်ဘူးဘာလို့ဆိုတော့သူ့ရဲ့ဒီဒူးဒန်ရာကအခုချိန်ထိနာကျင်မှုခံစားနေရလို့ဆိုသိရတယ်အဲ့တရင်ကြတဲ့အခါမှာကျွန်တော်အနေနဲ့ဒါတိမ်မြုပ်နေတဲ့အတွေ့အလေးပြန်ဝင်လာတာပေါ့လေပထမတော့ကျွန်တော်အနေနဲ့လက်ရှိဒါပြောင်းရွှေ့တဲ့အနေနဲ့ပတ်သက်ပြီးတော့ပဲအာမရလိုက်ဒါပေမဲ့လည်းတက်လာရင်လည်းကျွန်တော်ဖတ်ကြည့်လိုက်ပဲကစားသမားတွေကိုစိတ်ဝင်စားနေလဲဆက်ချူရေးရှင်းဘယ်လိုရှိမလဲဆိုတာတွေကိုနောက်ဆွင့်နေနေပဲအချိန်ကုန်နေရာကနေပြီးတော့ဒါအန်ဂိုလိုကန်ဒီရဲ့ဒူးဒန်ရာဆီချူရှင်ကြားတဲ့အခါမှာလာမယ့်အသင်းရဲ့ကွင်းလယ်ထွက်နည်းနည်းလေးပို့ပြီးစိုးရိမ်မှုပြန်ရှိလာပြန်နေဗျဆိုအန်ဂိုလိုကန်ဒီဟာညီတို့အားလုံးဒါပြီးခဲ့တဲ့တရားဒီလုံးလည်းတွေ့ခဲ့ပြီးသားဖြစ်မှာပါတကယ်တကယ်တမ်းမှာအများကြီးကျွန်တော်တို့ပွဲစဉ်တွေကိုလွှဲချော်ခဲ့ရတာရှိတယ်သူ့ရဲ့ဒန်ရာကအသိထက်ရတာမျိုးမဟုတ်ဘဲနဲ့အဲ့ဒီဒန်ရာဟောင်းကပဲကျွန်တော်တို့ပြန်ပြီးတော့ဒီသူ့ကိုနှိပ်စက်နေတာပေါ့နော်အကေးမသေးတဲ့အနေအထားမျိုးဖြစ်နေတာဖြစ်တယ်ပေါ့နော်အဲ့ဒီအနေအထားကြောင့်ကွင်းလယ်ဟာကျွန်တော်တို့ဆိုရင်စရာအနေအထားမျိုးမှာရှိတယ်။ဂျော်ဂျီညိုအန်ဂိုလိုကန်တီမက်ထရိုကိုဗာချစ်၃ယောက်မှာ၂ယောက်ကဖောက်နေပြီဆိုကြဲကိုကဖောက်နေဆိုခုနပြောလို့ပေါ့နော်အပြင်ပဆက်ချူရီရှင်းတွေရဖောက်နေတဲ့အနေအထားမျိုးမှာမက်ထရိုကိုဗာချစ်တယောက်တည်းကြာအရင်ကြာကြီးတောက်ခံနိုင်မဲ့အနေအထားမျိုးမှာမရှိလို့ကျွန်တော်နေတဲ့သုံးသပ်မိတယ်ပေါ့နော်။ပြီးတော့အန်ဂိုလိုကန်တီနဲ့ဂျော်ဂျီညိုဆိုတာကလည်းဒါကျွန်တော်တို့တကယ်ကို defensive ပို့ပြီးတော့ဒီမက်ထရိုကိုဗာချစ်ရဲ့ defensive mindset ကိုပို့ပြီးတောင်းကောင်းတယ်လို့ပို့ပြီးလဲ defensive ကိုတောင်းဝင်ယူတဲ့ကွင်းလယ်ကစားသမားတွေဖြစ်နေတယ်ဗျာဆိုတော့ဒီကစားသမားနှစ်ယောက်တပြိုင်နက်ဒီလိုဖြစ်တာဟာကျွန်တော်တေချာပေါက်ကိုဒါအနေရရှိတဲ့အနေအထားမျိုးလို့ပြောလို့ရတယ်လော့တက်ချီရိုးစပါကလေးလဲသူတို့နှစ်ယောက်ရဲ့ပုံစံမျိုးမကစားနိုင်ဘူးဒါကြောင့်ချက်စီသင်းဟာကွင်းလယ်ဆက်ချူရီရှင်အတွက် defensive midfielder တယောက်ကိုမဖြစ်မနေလိုအပ်နေတယ်ဆိုပြီးတော့ခဏခဏကျွန်တော်တို့ပြောနေရချင်းအကြောင်းတရားတစ်ခုဖြစ်လိမ့်မယ်လို့ထင်တယ်ဒါကိုသောမတ်တူခဲအနေနဲ့လဲရိတ်စားမိပါစီလို့လဲဆူတောင်းတယ်ရိတ်စားမိမယ်လို့လဲကြောင်းနေနဲ့ထင်ပါတယ်ဘလို့မတော့နောက်တရာဒီကိုဒီပုံစံနဲ့တော့ဆက်ပြီးတော့ဖြတ်တန်းမယ်ဆိုလို့ရှိရင်မလိုလားအပ်တဲ့ risk တွေကိုကျွန်တော်တို့အနေနဲ့ယူသွားရနိုင်တယ်မဖြစ်ရင်မဖြစ်ဘူးဗျာဂျော်ဂျီညိုအန်ဂိုလိုကန်ဒီတရာဒီလုံးကောင်းတယ်ဆိုရင်တော့ဒါကျွန်တော်တို့အတွက်ရွှေလို့ပြောလို့ရပြီမဲ့ဟိုအကယ်၍များတစ်ခုခုဖြစ်ခဲ့တယ်ဆိုလို့ရှိရင်ဂျော်ကြီးကတော့ Dian Saturation နဲ့ပတ်သက်ပြီးအရန်တော့ကျွန်တော်တို့မကြားရဘူးဒါပေမဲ့သူ့မှာလည်းအတိုင်းအတာတစ်ခုထီတော့သူရှိတယ်အန်ဂိုလိုကန်တွေကတော့အရန်ကိုကျွန်တော်တို့ဟိုစိုးရိမ်လာတဲ့အနေအထားမျိုးဖြစ်နေတယ်ပေါ့နော်ဒန်ယာကသူကခဏခဏလိုမျိုးဖြစ်နေတာဗျာခုနပြောလိုပဲအဟောင်းကိုပဲခဏခဏလိုဖြစ်နေတဲ့အတွက်ဒါဟာကျွန်တော်တို့အတွက်ကျင်းစီပေါက်သတိထားရမယ်လော့တက်ချီရိုးစပါကလေးတို့ကလည်းအားကိုးလို့မရဘူးဆိုတာဒါကျွန်တော်တို့မျက်မြင်ပဲဗျာအဲ့ဒီအတွက်သူတို့ဟာလည်းရာသီကုန်မှာဒါကျွန်တော်တို့ဒီ transfer window မှာထွက်ဖို့အတွက်ရှိနေတာဖြစ်တဲ့အတွက်ပေါ့နော်ကျင်းစီပေါက်ချက်စီသင်းဟာကွင်းလယ်ကိုမဖြစ်မနေလှုပ်ရှားမှရတော့မယ်အနေထားတရမှာရှိနေပြီလို့ကျွန်တော်ကတော့သုံးသပ်တယ်ကွင်းလယ်ဟာအရေးကြီးတဲ့အစိတ်ပိုင်းများဆိုတော့တကယ်ကိုဒီနေရာဒီ transfer window ဟာဒါကျွန်တော်တို့ရဲ့ပီတာချက်ကြီးပြောသလိုပဲပေါ့နော်သူတကယ်ကိုအလုံများမဲ့ transfer window တစ်ခုဖ
ဖြစ်မှာလုံးဝကျင့်သိပါရယ်နောက်တန်းလိုအပ်ချက်တွေအများကြီးရှိတယ်ရှည်တန်းပြင်ဆင်ရမှာတွေအများကြီးပဲကွင်းလည်းလည်းမရဘူးဗျတကယ်တကယ်တွေးကြည့်မယ်ဆိုလို့ရှိရင်ကျွန်တော် risk တွေအများကြီးယူရမှာဖြစ်တယ်သူကတေချာပေါက်ကိုပြန်လည်ပြီးတော့ဖြည့်တင်းရမှာဖြစ်တယ်ကာနာကလာဟာတို့ပြန်လာမှာပါညာရှိတာဆိုတာမှန်ပေမဲ့လည်းမရဘူးဗျပုံစံတိုက်ချင်းကျွန်တော်အနေနဲ့အရန်ကြီးထပ်တူကြလာတာမျိုးမဟုတ်ဘူးကျော်ချင်းညိုအန်ဂိုလိုကန်တီတို့လိုကစားနိုင်တာကကျွန်တော်အနေနဲ့ပြောရရင်တော့ဒါဒက်ကလန်ရိုက်တို့အဲရှူအမန်နီတို့ဘာလို့ကျွန်တော်နေကြိုက်တာနောက်ဘီဆူမာတို့ဘာလို့လဲကောင်းတယ်ပေါ့နော်လုံးဝကွင်းလေ defense midfield တွေကိုပဲပို့ပြီးတော့ကျွန်တော်ကတော့ခေါ်စီချင်တာဖြစ်တယ်ပေါ့နော်အဲ့ဒီလိုမျိုးအနေထားလေးကိုကျွန်တော်နေသုံးသက်ဆွေးနွေးတင်ပြပေးတာဖြစ်ပါတယ်ဆိုတော့မဖြစ်မနေလဲဒီအန်ဂိုလိုကန်တီကျော်ချင်းညိုတို့ရဲ့ situation ကိုချက်စီးတဲ့အနေနဲ့ awareness ဖြစ်ဖြစ်ကိုင်းနေသွားဖို့လိုအပ်လိမ့်မယ်လို့လည်းကျွန်တော်နေတော့ယူဆပါတယ်ဆိုပရိသတ်တွေအနေနဲ့လည်းလက်ရှိကျွန်တော်ကွင်းလေစားသမားအထူးသဖြင့်တော့ကျော်ချင်းညိုအန်ဂိုလိုကန်တီတို့ရဲ့ saturation ခဏခဏလေးကျွန်တော်ပြောခဲ့တာရှိပါတယ်ဒါပေမဲ့ဘလိုမျိုးချက်စီးတဲ့နေနဲ့လှုပ်ဆောင်မယ်ဆိုလို့ရှိရင်အကောင်းဆုံး option တစ်ခုကိုရနိုင်မယ်လို့ဒီကိုရောမှာရောစဉ်းစားမိတာမျိုးရှိတယ်လေပေါ့နော်ကိုယ့်ရဲ့ဒါ team user ချက်လေးတွေကိုလည်းအောက်မှာကျွန်တော်တွေထပ်ပြီးတော့ဆွေးနွေးကြပါမယ်ဆုံးဖြတ်ကြည့်ရှုပေးရတဲ့အတွက်ဒီကိုလေးအားလုံးကျေးဇူးများတင်ပါတယ်အားလုံးလည်းကျေးနပ်အားလိမ့်မယ်လို့ကျွန်တော်နေနဲ့ပြောလိုက်ပါတယ်နောက်ဗီဒီယိုမှာပြန်တွေ့ကြတာပေါ့ဗျာ see you next video ပါ